စကနာရီတော်ကြီးမုံရခေရိုင်မုံရမျိုးမှာနှစ်ရက်အတွင်းနေရအနှက်မှာဆုံးပြစ်ထားတဲ့ပိုင်ရှင်မဲ့မွေးရစေဝါ10083ထုပ်တိန်းစီရမိခဲ့တယ်လို့မုံရနေမြေစကန်ကနေတိရပါဗါဒိလိုတိန်းစီရမိခဲ့ရာမှာဇွန်လ29ရက်နေ့မှာမွေးရစေဝါအထုတ်ရီ10092ထုပ်နဲ့ဇွန်လ20ရက်နေ့မှာမွေးရစေဝါအထုတ်ရီဆက်နဲ့ထုပ်တို့ကိုထပ်မံတိန်းစီရမိခဲ့ရာစုစုပေါင်းနှစ်ရက်အတွင်း မွေးရစေဝအထုပ်ကြီး20103ထုပ်တို့ကိုတင်စီရမိခဲ့တာဖြစ်ကြောင်းသိရပါတယ်။မော်ရျာမျိုးထန်းတော်ရက်ကွက်နဲ့နန်နေဝင်ရက်ကွက်နှစ်ခုမှဇော်လားစကွယ်ရဲ့မြေနှပိုင်းကဖဲမြူများနဲ့စိတ်ကြော်ယူစုဆေးပြားတို့အားကနအူတင်စီရမိခဲ့ပြီးတင်စီရမိခဲ့တဲ့မွေးရစေဝတွေဟာခြုံအမိုက်ပုံလမ်းပေရင်မြောင်းထဲမှာစွန့်ပစ်ထားခဲ့တာဖြစ်ပါတယ်။ တိန်စီယာမီခဲ့တဲ့စိတ်ကြွယူသူစေပြများနဲ့ဘိန်းပြူများဟာစာလာအိပ်အဖြူရောင်းအိပ်များဖြင့်ထဲ့ထားပြီးစွန့်ပစ်ခဲ့ကြသောရွက်ွက်နေပြည်သူများရဲ့တွေ့ရှိမှုကြောင့်မွန်ရနေမြဲစကန်တို့တင်ပြပေးခဲ့တာကြောင့်အဲ့ဒီစိတ်ကြွယူသူစေပြများနဲ့ဘိန်းပြူများကိုမွန်ရနေမြဲစကန်ကလိုက်လံသိမ်းဆီးခဲ့တာဖြစ်ပါတယ်။ဘူရီစေဝါတို့မှတ်မှန်တွေ့ရှိရတဲ့ပတ်သက်ပြီးမွန်ရနေမြဲစကန်စကမ်းမှုရဲအုပ်ရဲအောင်ကပြောပါတယ်။ဇွန်လ19ရက်နေ့ကတိန်စီယာမီခဲ့တဲ့စိတ်ကြွယူသူစေပြအပြားသတင်းဟာကာလာတန်ပိုကြက်ငွေတိန်ငါအောင် စွန်လာ၃၂ရင်းကတင်းစီယာမိခဲ့တဲ့ဘင်းပြူထုတ်ရည်၁0,090တထုပ်ဟာကာလာတန်ပိုးငွေချက်၁1,183တင်းနဲ့ စောလာ2000နှစ်ကတင်စီယာမီခဲ့တဲ့ဘင်းပြူထုတ်ရီစာနဲ့ထုတ်ဟာကာလာတံမိုးငွေချက်132သိန်းလို့ဖြစ်ပြီးစုစုပေါင်းကာလာတံမိုးငွေချက်16913သိန်းဖြစ်တယ်လို့သိရပါဗျ။ဝွန်ရနီမီယဲစကန်မှာအဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးမာယာပငါးမြင်ဆောင်2008ခုနှစ်ဘူရစ်ဆေးဝါးနဲ့စိတ်ကိုပြောင်းလဲစေတဲ့ဆေးဝါးများဆိုင်ရာဥပဒေပုံမှန်16ကကြီအများအဖို့အေးအေးယူထားကြောင်းသိရပါဗျ။